မင်္ဂလာမနက်ခင်းလေးပါခင်ဗျာနေ့စဉ်မနက်ဒေသနာအစီအစဉ်မှာအလုံးကိုယေရှုနာမအဖြစ်ကြိုဆိုလိုက်ပါတယ်ဒီကနေ့မနက်အလုံးနဲ့ဝင်ကအလင်းပေးခြင်းနဲ့နှုတ်ဘက်တော်ကောင်းစဉ်လေးကတော့တမာတရားအယအမှုတော်ဆောင်ကိုရှုမြင်ခြင်းဆိုတဲ့ကောင်းစဉ်နဲ့အလင်းပေးဝင်ကခြင်းနာဖြစ်ပါတယ်ရှစ်တရက်နေ့မှာကျွန်တော်တို့အမှုတော်ဆောင်မားရင်ဘယ်လိုမြင်ပေးရမလဲတို့မို့အမှုတော်ဆောင်ကိုကျွန်တော်တို့ယူသေးရမယ်လွန်ကဲစွာမယူသေးရဘူးစသဖြင့်သမာတရားရှုတော့ကနေကျွန်တော်တို့နေရက်လောက်ဝင်ကပြီဖြစ်ပါတယ်ဒီကနေ့မှာတော့နောက်ထပ်3ရက်မြောက်ပေါ့เนาะအမှုတော်ဆောင်နဲ့ပတ်သက်ပြီးတော့မှယုံကြည်သူတွေဘယ်လိုမြင်ပေးရမလဲဆိုတဲ့အရာကိုပိုင်း3အနေနဲ့အနေငယ်ဝင်ကချင်တာဖြစ်ပါတယ်သမာတရားအရာအမှုတော်ဆောင်ကိုရှုမြင်ခြင်းဆိုတဲ့ခေါင်းစဉ်လေးပေးထားပါတယ်စကား3ခုမဲ့အဓိကဝင်ကချင်တာဖြစ်ပါတယ်ပထမစကားတစ်ခုအနေနဲ့ဝင်ကချင်တာကတော့အမှုတော်ဆောင်ဟာဖရာသခင်မဟုတ်ပါဘူးအမှုတော်ဆောင်ဟာဖယားသခင်ရဲ့အစီခံတာဖြစ်ပါတယ်ဆိုတာအမြဲတမ်းနှလုံးသွင်းထားပါမဟုတ်ရင်ကျွန်တော်တို့ကဆရာဆွဲလွန်တဲ့အခါမှာဖယားကိုတော့မှကျွန်တော်တို့အာယုံမပြုတ်ပဲနဲ့အဲ့ဒီအမှုတော်ဆောင်ကိုပဲအာယုံပြုတ်လွန်သွားလို့ရှိရင်ဒါဟာကျွန်တော်တို့နေရာမားနေပါပြီအမှုတော်ဆောင်နဲ့နီးကပ်စွာနေတာအင်မတန်ကောင်းတယ်သူတို့စကားကိုနားထောင်တာအင်မတန်ကောင်းတယ်ဒါပေမဲ့တတိထားအမှုတော်ဆောင်တွေနဲ့နီးတယ်ဆိုတာထက်သူတို့ပြောတဲ့ဖယားသခင်သူ့ရဲ့ဗဇက်ကနေထွက်လာတဲ့နှုတ်ကပတ်တော်ဆိုတဲ့ဖယားသခင်သခင်ယေရှုခရစ်တော်နဲ့နီးဖို့အင်မတန်ရည်ကြီးပါတယ်ဆိုတော့ဒီတခွန်းကိုအမြဲတမ်းမှတ်ထားပါနော်အမှုတော်ဆောင်တဲ့အမြဲတမ်းမိတ္တဟာယရှိပါနီးစေပါမန်းနေတိုင်းအင်မတန်ကောင်းတယ်ဒါပေမဲ့သူတို့စီရောက်နေတာထက်သူတို့အားဖြင့်သခင်ယေရှုစီမှာရောက်နေဖို့အင်မတန်အရေးကြီးပါတယ်ကျမ်းချက်တစ်ချက်ရင်ဖတ်ပါမယ်သတ္တလောနိဩဝါဒစာပထမဆောင်ခန်းကြီး9အငယ်20ကနေ20နှစ်ဖြစ်ပါတယ်ကျွန်တော်ဖတ်ပါမယ်ပရောဖက်ပြုချင်းကိုမထီမဲ့မြင်မမတ်ကြနဲ့ခတ်သိမ်းသောအရာကိုစုံစမ်း၍ကောင်းသောအရာကိုအမြဲကင်ဆွဲလောမကောင်းသောအမှုအမျိုးမျိုးရှိသည်များကိုကျင်ရှောင်လောနောက်ထပ်စကားတခွန်းအလင်းပေးချင်တာကအမှုတော်ဆောင်ဟောတဲ့တရားတိုင်းကိုကျွန်တော်တို့မထီမဲ့မြင်လုံးဝလုံးဝမလုပ်ပါနဲ့ဒါရှိတရက်နေ့ရက်မှလည်းအများကြီးပြောပြီးသွားပြီးအမှုတော်ဆောင်ကိုယူသေးဖို့ဒါပေမဲ့သူတို့ခေါ်တဲ့တရားဒီသနာကိုအားလုံးမျက်စိမိတ်ခေါင်းငိမ့်ဖို့တော့မဟုတ်ပါဘူး။ကျမ်းစာမှာဘယ်လိုပြောလဲဆိုရင်ခတ်သိမ်းသောအရာကိုစုံစမ်းပါတဲ့။ဗါတယ်လေခတ်သိမ်းသောအရာကိုစုံစမ်းပါ။စုံစမ်းပါဆိုတာဘာကိုစုံစမ်းခိုင်းလဲ။စစ်ဆေးခိုင်းတာ။မန်ဒီမမန်ဒီကိုစစ်ဆေးမှမန်တဲ့အရာကိုပဲယူပြီးတော့မှအသက်ရှင်ပါတဲ့။မကောင်းတဲ့အရာကိုရှောင်လိုက်ပါတဲ့။အမှုတော်ဆောင်နေတဲ့ခါတလေမဟုတ်မမှန်တဲ့ဟာတွေပြောမိတတ်တယ်။အဲ့ဒီပြောမိတဲ့အရာတွေကိုနားထောင်တဲ့သူကဖျားပေးတဲ့ဉာဏ်ပညာနဲ့အဲ့ဒီမကောင်းတဲ့အရာကိုပယ်လိုက်ပါတဲ့။ကောင်းတဲ့အရာကိုပဲယူပြီးတော့မှကောင်းတဲ့အရာကိုအမြဲတမ်းကင်ဆွဲပါတဲ့။တတိထားရမှာကပရောဖက်ပြုချင်းကိုမထီမဲ့မင်မပြုနဲ့။အဲ့ဒီပရောဖက်ပြုချင်းဆိုတဲ့ဟာကိုကျွန်တော်တို့မန်ကန်စွာနားလည်ဖို့လိုပါတယ်။ပရောဖက်ပြုချင်းဆိုတာဒီကနေ့ခေတ်မှာပြောနေကြတဲ့ငါဟာပရောဖက်ဖြစ်ပါတယ်ဆိုတဲ့သူတွေဟိုရှေ့ကြရင်ဘာဖြစ်မလဲရှေ့အနာဂတ်မှာဘာဖြစ်မလဲဆိုမှဟောနေတဲ့သူကိုပြောတာမဟုတ်ပါဘူးတမာချင်းစာရပရောဖက်ဆိုတဲ့အရာကိုမန်ကန်စွာအနက်ဖွင့်ဆိုမယ်ဆိုရင်ဖယားစကားကိုအရှိကိုအရှိတိုင်းဟောတဲ့သူလို့တက်ရောက်ပါတယ်ထပ်ပြောမယ်နော်ပရောဖက်ဆိုတဲ့အသေးပဲကိုတမာချင်းစာရတိတိကျကျအနက်ဖွင့်ဆိုမယ်ဆိုရင်ပရောဖက်ဆိုတာဖယားရဲ့စကားကိုအရှိကိုအရှိတိုင်းတိတိကျကျသဆင့်ပြန်လဲဟောကြားသူပြန်လဲပြောဆိုသူလို့အသိပေးရပါတယ်ကျွန်တော်မြောက်များဆိုတော့အဖြစ်ပရောဖက်လို့ပြောလိုက်တာနဲ့အနာဂတ်ကိုဟောတဲ့သူဒါလောက်ပဲခံယူတာမှားပါတယ်ပရောဖက်ဆိုတာကဖယားစကားကိုအရှိကိုရှိတိုင်းသဆင့်ပြောတဲ့သူတိုင်းကပရောဖက်အလုပ်ကိုလုပ်နေတဲ့သူပဲဥပမာဒီတမာချန်းစာဟာဖယားစကားဖြစ်တယ်လို့တင်လက်ခံတာလက်ခံရမယ်ဒါဖယားစကားဖြစ်တယ်ဒါဆိုရင်ဒီတမာချင်းစာဖြစ်တဲ့ဖယားစကားကိုတဆင့်ခံဟောနေတဲ့သူအားလုံးဟာတိတိကျကျအရှိကိုအရှိတိုင်းတဆင့်ခံဟောနေတဲ့သူအားလုံးဟာပရောဖက်အလုပ်ကိုလုပ်တဲ့သူတွေပဲ။ဒါပေမဲ့ပရောဖက်ဆိုပြီးမှမိမိကိုယ်ကိုဟိုဘာလဲအရအရာတော့မရှိတော့ဘူး။ပရောဖက်အလုပ်ကတော့ဒီကနေ့တိုင်အောင်ရှိတယ်။ငါကပရောဖက်ပါ၊ तू ကပရောဖက်ပါဆိုတဲ့အဲ့လိုမျိုးအရအရာမရှိတော့ဘူးဒီကနေ့တမာတစ်ခင်မှာ။ဒါပေမဲ့ပရောဖက်ရဲ့အလုပ်ကတော့ရှိနေသေးတယ်။ပရောဖက်ပြောလိုက်လို့တမန်တော်ကိုလည်းတခါတည်းပြောလိုက်မယ်။တမန်တော်နဲ့ပရောဖက်အရအရာဒီကနေ့မရှိတော့ပါဘူး။ဒါပေမဲ့ပါကြံခဲ့လေဆိုတော့တမန်တော်ရဲ့အလုံးနဲ့ပရောဖက်ရဲ့အလုံးကကြံခဲ့ပါတယ်။တမန်တော်ရဲ့အလုံးဟာဆိုလို့ရှိရင်ဧဝံဂေလိဟောကြားဖို့ယုံကြည်သူတွေကိုဘာဖြစ်လဲပဋိဇံပေးဖို့စသဖြင့်အဲ့ဒီအလုံးလုံးတဲ့သူတွေအားလုံးကသခင်ယေရှုခရစ်တော်ရဲ့တမန်တော်ရဲ့အလုံးကိုလုံနေတဲ့သူတွေပဲ။ဖျားစကားကိုအရှိကိုအရှိတိုင်းသင့်ခံပြောနေတဲ့သူကလည်း
prophet လုပ်လုပ်နေတဲ့သူတွေပဲ tensional ဝင်းကြီးတော့အလင်းပေးပါစေဒါကြောင့် prophet ဆိုမှထူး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 အရရာဒီကနေ့မရှိဘူးတမန်တော်ဆိုမှထူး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 အရရာဒီကနေ့မရှိဘူး prophet အလုပ်ကိုလုပ်တော့သူတမန်တော်အလုပ်ကိုလုပ်တဲ့သူတွေပဲရှိတယ်နားလည်ပါစေဆိုတော့အဲ့ဒီအလုပ်လုပ်တဲ့သူကိုအဲ့လိုမျိုး prophet ပြုတဲ့သူတော့တရားဟောတဲ့သူဆုံးမဩဝါဒပေးတဲ့အရာကိုတဲ့မထီမဲ့မြင်လုံးဝမလုံနဲ့ဒီမှာပြောတဲ့ prophet ပြုခြင်းကိုမထီမဲ့မြင်မမတ်ကြနဲ့ဆိုတာကမူရင်း greek ကျဲမှာအတိတ်ပဲနောက်ထပ်တစ်ခုကောက်လို့ရတာကတရားဟောခြင်းကိုပြောတာ okay ဖျားစကားကိုအရှိကိုအရှိတိုင်းဟောခြင်းကိုပြောတာဆိုတော့တရားဟောခြင်းကိုမထီမဲ့မြင်မပြုနဲ့တဲ့မာဒီမန်ဒီကိုတော့စစ်ဆေးပါတဲ့စစ်ဆေးပြီးတော့မှမားခဲတွေရှိတော့သွားတိုက်ခိုက်ပါလို့မဆိုလိုဘူးမားခဲတွေရှိတော့အဲ့ဒီအမားကိုပြစ်လိုက်ပါတဲ့မယူနဲ့တဲ့မန်တဲ့အရာကိုပဲဆွဲကင်ပါတဲ့မကောင်းမှုအရာမန်တဲ့မြောက်ကိုရှောင်ပါတဲ့ဒါကြောင့်ကျွန်တော်ပြောမယ်အမှုတော်စကားကိုအမှုတော်ဆောင်တွေဟောတဲ့တရားကိုနားထောင်ပါပြန်ပြောမယ်နော်အမှုတော်ဆောင်တွေဟောတဲ့တရားကိုနားထောင်ပါနားခံပါအမြဲတမ်းမိတ္တဟာယရှိပါတို့နဲ့ဒါပေမဲ့တို့စကားထက်တို့ဟောတဲ့တမာတရားကိုမန်ဒီမမန်ဒီစစ်ဆေးပြီးမှခံယူပါ okay နော်ရှိမှကျွန်တော်တို့ပြောသွားတဲ့အတိုင်းငါဆရာမငါဆရာလို့အဲ့လိုဆွဲနေလို့ရှိရင်တော့တမာတရားမရဘဲနဲ့ဆရာတွေရဲ့ဇာတိနဲ့ပြောလာတဲ့ဟိုဗါလဲမာယွန်းတဲ့စကားတွေကျွန်တော်တို့လဲကျသွားစေနိုင်တယ်။ဒါကြောင့်တမာတရားတို့ခေါ်လိုက်တဲ့တမာတရားမှာပဲမှုလျော်ပါ။တို့ရဲ့အာဘော်မှာမမှုလျော်ပါနဲ့။ကုံကုံပြောမယ်ဆိုရင်ကျွန်တော်နဲ့ဥပမာပြောမယ်။ဆရာရဲမင်းရဲ့အာဘော်မှာမမှုလျော်ပါနဲ့။ဆရာရဲမင်းခေါ်တဲ့နှုတ်ကပတ်တော်မြက်မန်ဒီမမန်ဒီကိုစစ်ဆေးမှမန်တယ်ဆိုရင်အဲ့ဒီနေရာမှာမှုလျော်ပါဒီစကားတပြစကားတခုမယ်โอเคเนาะဆိုတော့ညှိကုန်းချုပ်ရအောင်ဒီကနေ့ပြောသွားတဲ့ခေါင်းစဉ်ကတမာတရားအရာအမှုတော်ဆောင်ကိုရှုမြင်ပါဆိုပြီးမှခေါင်းစဉ်ပေးထားတယ်စကားသုံးခုပြောရဲနံပါတ်1တခုကအမှုတော်ဆောင်ဟာဖျားမဟုတ်ဘူးဖျားရဲ့အစီခံကြွန်တာဖြစ်တယ်ဒါကြောင့်အမှုတော်ဆောင်ကိုလေးစားရမယ်မှန်တယ်ဆိုပေမဲ့သူတို့ကိုကိုးကွယ်တဲ့အထိအစွဲလမ်းမကြီးနဲ့သူတို့ပြောတဲ့နှုတ်ကပတ်တော်ကိုပဲတည်တည်ချာချာနားထောင်ပါဒုတိယတခုကအမှုတော်ဆောင်နဲ့အမြဲတမ်းနီးစေပါဒါပေမဲ့အမှုတော်ဆောင်တဲ့နီးတယ်ဆိုတာကသူတို့ခေါ်တဲ့နှုတ်ကပတ်တရားဒေသနာကိုနားထောင်နိုင်ဖို့ရန်အတွက်နီးစေတာအမှုတော်ဆောင်တွေစီရောက်နေတာထက်သူတို့ခေါ်တဲ့နှုတ်ကပတ်တော်ထဲကယေရှုခရစ်တော်နဲ့နီးနေဖို့အင်မတန်ရည်ကြီးတယ်နောက်ဆုံးတစ်ခုကအမှုတော်ဆောင်ရဲ့စကားကိုအမြဲတမ်းနားထောင်ပါနာခံပါလိုက်လျှောက်ပါဒါပေမဲ့သူတို့ဇာတိပဂတိပြောလာမဲ့စကားကိုနားထောင်ပြီးမှမာယွန်းသွားမှစိုးရိမ်လို့သူတို့ခေါ်တိုင်းခေါ်တိုင်းမှမန်ဒီမမန်ဒီကိုစစ်ဆေးပါမထီမဲ့မြင်လုံးဝမပြုတ်ပါနဲ့အမှုတော်ဆောင်တွေတရားဟောခြင်းကိုမထီမဲ့မြင်လုံးဝမပြုတ်ပါနဲ့ဒါပေမဲ့မထီမဲ့မြင်မပြုတ်ပါနဲ့ဆိုတဲ့အနောက်မှာတခွန်းကိုမမေ့ပါနဲ့အဲ့ဒါကတော့ခတ်သိမ်းသောအရာကိုစုံစမ်းပါလို့ကျမ်းစာမှာပြောတယ်ခတ်သိမ်းသောအရာဘလောက်ပဲနာမည်ကြီးတဲ့ဆရာတွေဟောဟောစုံစမ်းပါတဲ့ဘလို့စုံစမ်းတာလဲမန်ဒီမမန်ဒီကိုစုံစမ်းပါပြီးမှကောင်းတဲ့အရာကိုဆွဲကင်ပါမကောင်းတဲ့အရာကိုအမြဲရှောင်ပါဆိုပြီးမှခွန်အားပေးနဲ့ညှိကုံချုပ်ပါတယ်အမှုတော်ဆောင်တွေကိုတမာတရားနဲ့မြင်တတ်ပါစေတရှင်တော်ဝိညာဉ်တော်လင်းပေးပါစေ။ဆုတောင်းကြပါစို့။ဂျေဇုတော်ချီးမွမ်းတဲ့ကိုတော့ဒီကနေ့မနက်မှာလဲအမှုတော်ဆောင်နဲ့ပတ်သက်ပြီးတော့မှအမှုတော်ဆောင်တွေကိုတမာတရားအရာဘယ်လိုမြင်ရမလဲဆိုပြီးတော့မှနောက်ထပ်အပိုင်း၃အနေနဲ့ကျွန်တော်နားလည်ခံယူခွင့်ရတယ်။ဂျေဇုတော်ချီးမွမ်းနဲ့ဒီကနေ့အမှုတော်ဆောင်တွေကိုကျွန်တော်ယူတည်တတ်ဖို့နောက်ပြီးတော့မှအမှုတော်ဆောင်တွေရဲ့စကားနားထောင်တတ်ဖို့အမှုတော်ဆောင်တွေနဲ့နီးစေဖို့နောက်ကပတ်တော့အားဖြင့်ကျွန်တော်တို့ခွန်အားရတယ်။ဒါ့ပေမဲ့အမှုတော်ဆောင်ရဲ့စကားကိုတတိချအားလုံးမစစ်ဆေးဘဲနဲ့လက်ခံဖို့မဟုတ်ဘဲနဲ့နောက်ကပတ်တော့အားဖြင့်မန်ဒီမမန်ဒီကိုစစ်ဆေးပြီးတော့မန်တဲ့အရာကိုအမြဲတမ်းဆွဲကင်ပြီးတော့မှမမန်တဲ့အရာကိုပယ်ရှားနိုင်ဖို့ရကိုတော်ခွန်အားပေးပါ။အမှုတော်ဆောင်နေတဲ့နီးတာထက်တို့ဟောကြားတဲ့နောက်ကပတ်တော့အားဖြင့်ဘုရားသခင်နဲ့တာ၍နီးတော်သူများဖြစ်ခွင့်ပေးပါ။ဆက်လက်ပြီးတော့မှအမှုတော်မြတ်မှာတာ၍ဘုရားသခင်ပေးတဲ့ဉာဏ်ပညာအားဖြင့်အမှုတော်ဆောင်တွေကိုမြင်နိုင်ဖို့ရင်ကိုတော်ကောင်းကြီးပေးပါမိအကြောင်းဂျေဇုတော်ချီးမွမ်းနဲ့ဆုတောင်းတဲ့အခါမှာကယ်တင်ပါရှင်ယေရှုခရစ်တော်နာမအားဖြင့်ဆုတောင်းပါသည်ဖာဖေယာအာမင်အရောက်ချင်းစီတိုင်းကိုဘုရားသခင်ကောင်းကြီးပေးပါစေ